One channel, Britamia, Alumay Mingla Washay, Dominic Jamai, Sisinga Nipiale, Josulai Bai, could come up Pipia Pime Jang Aligaro. The Dodina, but the day Jamai, Josisuri Pipai. Dear, a season in Saki March, Mario One Channel, subscribe Lopi Gay Washay. The dinner idea, Bina got Kalalule, Nipi Gay Wano. The Dodi Saraha, Jamai, Jo Anit Mnaji Shire, Sura, and the Apisiam Shibao. အနည်းအောင်အစိမ်းအောင်ဝါရအောင်အစိမ်းရှိတဲ့တစ်တော်သီးတွေမှာရှိတဲ့အမြင့်တက်ဗီတာမင်နဲ့သတ္တုဓာတ်တွေအများပြားပါဝင်နေပါတယ်။ဒီတော့တစ်တော်သီးရဲ့အကျိုးကျေးဇူးတွေကဘာတွေများလဲ။လေဖြတ်ခြင်းတစ်တော်သီးကိုစားပေးတာဟာသွေးလည်ပတ်မှုကောင်းစေပြီးတော့လေဖြတ်မှုကိုကာကွယ်ပေးပါတယ်။တစ်တော်သီးမှာပါဝင်တဲ့အမြင့်တက်တွေဟာမကောင်းတဲ့ကိုလက်စထရောတွေကိုလျှော့ချပေးပါတယ်။လေးလောင်မှုတွေအရတစ်တော်သီ
်ခြင်းပစ္စည်းအန်တီအောက်ဆီဒန့်တွေမြင့်မားစွာပါဝင်နေပါတယ်။ဒါကြောင့် cells တွေရဲ့လုံဆောင်ချက်တွေကိုကောင်းမွန်စေပြီးတော့ကင်ဆာအမျိုးမျိုးကိုကာကွယ်ပေးနိုင်ပါတယ်။ဒါအပြင်ကင်ဆာဖြစ်စေတဲ့ဓာတ်ရုပစ္စည်းတွေဥလန်းကြောင်းမှာစုနေတာကိုကာကွယ်ပေးပါတယ်။အမျိုးသမီးတွေအတွက်တော့ရင်သားကင်ဆာကိုကာကွယ်ပေးနိုင်လို့သစ်တော်သီးကိုစားပေးသင့်ပါတယ်။ပြီးတော့ဝမ်းချုပ်ခြင်းသစ်တော်သီးမှာအမြင့်ဓာတ်တွေကျွဲဝစွာပါဝင်လို့အစာချေစနစ်ကိုကောင်းမွန်စေပါတယ်။ဒါကြောင့်ဝမ်းမှန်စေပါတယ်။ပြီးတော့ဘက်တီးရီးယားသစ်တော်သီးမှာပါဝင်တဲ့ဓာတ်တွေဟာခန္ဓာကိုယ်အတွင်းရောဂါပိုးမဝင်ရောက်မှုကိုကာကွယ်ပေးပါတယ်။ဒါကြောင့်အလွယ်တကူအေးအေးမြင့်ပြားနာတာမျိုးကိုအကောင်းဆုံးကာကွယ်ပေးနိုင်ပါတယ်။ဒါကတော့သစ်တော်သီးနဲ့ပတ်သက်တဲ့ကျန်းမာရေးဘိုးတုတားလေးတွေကိုပြပြပေးခဲ့တာပဲဖြစ်ပါတယ်ရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဗီဒီယိုလေးတွေကို Tomorrow One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးဦးမှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင်။ဝမ်းချမ်းတဲ့ပရိသတ်များအားလုံးလည်းရောဂါပြားတွေကေဝေးပြီးတော့တာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။